ဝိဆုံရအောင်ဒီနေ့ထားမှာဝိဆုံကဒီဇိုင်နာမတ်စန်ဒီလင်းနိုင်မိကကလည်းရမ်းစားတယ်ဟုတ်တယ်ဒါတော့ကျွန်မရသမီးအကြီးဆုံးဂျူဂျူရဲ့လက်ရပေါ့လက်ရမို့လက်ချက်ပေါ့ဟုတ်ပါတယ်ဒီနေ့ဝေးရတဲ့ပစ္စည်းလေးတွေပေါ့စိတ်ခံစားချက်လေးတွေပြောရပါဘူးမျိုးလေးခံစားရတယ်ဒီလှပါတယ်မိုင်းလေးလေးရွှေဆိုင်လေးရိုက်တော့ဟိုမိုင်းလေးတစ်ခုတော့ခုနတွေးလိုက်အော်လို့ရွှေဆိုင်ကတစ်ခုနဲ့တစ်ခုမထပ်စရာဘူးလို့ဒီဇိုင်းနေဒီဇိုင်းနေလူများတွေးပြီးလောက်ကြလည်းမသိဘူးလို့အဲ့လိုအောင်တွေးမိတယ်အဲ့တော့အခုဒီထာဝရဝိဆိုင်ကဒီရာလေးတွေလုတ်တဲ့ဟာလေးလည်းမိုင်းမမြင်ဘူးလှတယ်ဟုတ်ဒီနေ့ဝင်လာတဲ့တာလေးဆိုရင်ဒီမိုင်းနဲ့လည်းအရန်လိုက်လို့လုံးဝလူငယ်စံနဲ့ပုံစံတွေလည်းအရန်မှလူငယ်စံမှာကတော့ဝိုင်းအီကိုထားလို့လူငယ်စံနဲ့ဇွဒီဒီဖျက်ကလေးတွေရတယ်ပေါ့နော်အဲ့လိုမျိုးလေးဟုတ်ဒါလေးကတော့လှရှာနော်ပြောပြပါဦးမိုင်းရဲ့စိတ်ကလှတယ်လေဈေးကတော့ဘယ်လောက်လဲတော့မသိဘူးနော်ဘယ်လောက်လောက်ရှိလဲသမီးတို့သိလားအများကြီးပါနော်မလေးကြိုက်တဲ့လူတွေနဲ့သူတို့လည်းစဉ်းစားလို့ရအောင်မို့ဟဲ့ဟုတ်ဘူးလားလှတယ်ဒီရလေးလည်းဘယ်လိုပဲဖြစ်ထဲလဲထဲတယ်လေအဲ့ဒီပြောင်လေးပဲမှာဝဲရတော့လှတယ်အမေကဆောင်မှရွှေရည်ရည်ထားတာအဲ့ဒါဒီအမေလေးအောင်နော်အင်းရွှေရည်ရွှေရည်ဘာကြီးတောင်ဒီပဝါလေးကလေးလိုက်တာလို့စိတ်ကဖြစ်နေရလေးလိုက်တာနောက်ကျမီးဂျွန်ရွှေစစ်တယ်အော်ဒါတောင်လေးတာကိုတီးတီးလေးတွေအများကြီးဆိုတော့အဲ့ဟိုဒီဇိုင်နာလည်းတော်တော်အောင်နောက်ချောက်သွားတယ်သူကတလုံးပြောင်မနေဘူးဆိုတော့လေအဲ့တော့မကြီးရွှေစည်းပဲအဲ့ကောင်မီးချေရွှေစည်းကဘယ်လောက်ရှိလို့အော်အော်အဲ့လောက်တော့ရှိနေတော့တီးဘူးကိုကိုရန်တာလောက်ရည်ရနာလေးပတ်တော်တော့သဘောကျတာဘလို့ဟာမျိုးလေးတက်လေရွှေလို့အဲ့လိုစေးကိုကတော့ဒီမကြီးအကယ်လို့ရတာသဘောကျတယ်ကြိုက်လဲကြိုက်လဲကြည်လဲကြည်တယ်ဝင်တယ်လဲကြည်တယ်နောက်ပိုင်းကျတော့တတိလဲကြီးလာတော့မကြီးလေဒီလောက်လက်စားဒီမကြီးလေမဝတ်နိုင်ဘူးကြလားကိုရှိတဲ့ပစ္စည်းလေးတော့မှမဝတ်နိုင်ဘူးမဝတ်ဖြစ်ဘူးပေါ့နော်အဲ့ဒါခါလေးကျရင်ကိုရန်လေးကိုပြောရအကိုတို့ကိုကသိတ်တန်တာပဲကိုအကိုကဘာမှပြောလို့ तू အိမ်ထဲမှာနေတဲ့လက်စွပ်တွေကိုဘာတုံးဘာတုံးအဲ့လိုဝတ်ထားတာဆို तू အရန်တန်တာလေအာသမီးတို့လို့မဝတ်ဖြစ်ဘူးလို့အသက်ကြီးလာတော့လေအဲ့အဲ့ရေဒနာပစ္စည်းတွေဘာတွေပုံမှာတတ်မှတ်တဲ့စီဒီနင်းနေတော့ယော့တာအိုသွားလို့ထင်ပါရဲ့တမန်ကနောင်ရီးတို့ကစူစားဆောင်းထားနေတယ်ရှိတာပေါ့အင်းအသက်ကြီးရောင်စားပြီးအဲ့လားလေးနေနေရအောင်ပြောခင်ကြိုးပြောလိုက်တယ်ကျွန်တော်ကလားလေဘာလို့ဒီမိုင်းတို့လို့ဒီတော့ဆားလေးဆုံးနဲ့ဒါပေမဲ့ရေဒနာရဲ့အမှားနဲ့ပတ်မှုလိုက်တဲ့ခါမှာပေါ့နော်လူတရားအတွက်ဘယ်လိုမျိုးပို့ပြီးတော့ဆားသွားလေးရှိတယ်ဒီရေဒနာနဲ့အရာအရေးကြီးတယ်ဒီလားဘာဖြစ်ပြမလဲမျိုးသမီးတယောက်ပေါ့နော်ပွဲလေးတက်တယ်မှန်တယ်သူနေထားလေးနဲ့သူရုပ်ရည်လေးမလှဘူးဆိုမဲ့လေတကယ်သူဝတ်တက်စားတတ်မဲဆိုရင်လေပလဲပရီလေးတကုန်းနဲ့နေတယ်သူငြင်းလေးနဲ့လှမှာအဲ့ဒါလို့ပဲတန်မိုးကြီးတဲ့လဝေဒနာကိုဝတ်မဲဆိုရင်ကိုယ့်ရဲ့ဝတ်ဒီယေဒနာအပြင်ယေဒနာကိုဒီအဝတ်စားတွေကပံ့ပိုးပေးတယ်သူတို့ကအပြန်အလှန်ပေါ့ဝတ်စုံနဲ့ဒီယေဒနာတွေနဲ့အပြန်အလှန်ပေါ့ဆိုတော့အရေးကြီးရယ်ယေဒနာဝတ်လိုက်ရင်အမျိုးသမီးတယောက်ရဲ့ရုပ်ရည်ကပိုတက်လာဟုတ်လားမဟုတ်ဘူးလားဘာလို့မဆိုကြည့်ကြည့်လိုက်ဟာဝတ်ထားတဲ့လုံယေဒနာနဲ့လိုက်ပြီးဟိုတုံတန်သူကလည်းပူလှသွားသလိုဖြစ်တယ်တော့အဲ့ဒါကြောင့်လည်းသူတို့ကိုယေဒနာလို့ခေါ်ရမှထင်တာပဲဆိုတော့ဒါယေဒနာဆိုတဲ့တိုင်အင်မတန်လေးတန်မှုထားတဲ့နေတန်မှုလေးတကယ်ရှိပါတယ်ဒါကြောင့်လည်းဈေးကြီးတာနေမှာပေါ့လေဆိုဘလိုပဲဖြစ်ဖြစ်မတူတာမတူသူပစ္စည်းနဲ့သူကစိန်ဝင်းစိန်တံဘိုးအလိုက်လူရဲ့ရုပ်ရည်ကလည်းတက်လာတယ်မတက်လာဘူးလို့တော့မပြောနဲ့တက်လာတယ်လို့တော့ငါထင်တာပဲနော်။ဘာကြီးတော့တော့အမှတ်တရရေနာပစ္စည်းလေးတွေဆိုရမယ်ဘလိုမှတ်တရဘာကြီးပေါ့ငငယ်တော့ပါပဲအမေတို့ဖေလို့ပေးထားတဲ့တရားအဲ့ဒါမရှိမရှိမရှိဘူးကိုကဝေတာတော့ရှိကြပါတော့ဒါပေမဲ့မကြီးလေအရင်တော့ဟိုကလေးကြိုက်တယ်ကြိုက်တယ်ကြည့်တာဘယ်ဟာမှစိုးစိုးလဲလဲမရှိဘူးဝတ်ချာရှိရတော့ဝတ်လိုက်တာပေါ့နော်ဟိုလူချားလေးသွားရင်ဝတ်လို့တက်တော့မယ့်ပစ္စည်းလေးတွေဝယ်ထားတာပေါ့အဲ့တချင်းအကုန်ရောင်းစားမှာ။ဘာကြီးရလဲမတွေ့တာကြာပို့ပြီးတော့လူပြုံလန်းဆန်းလာတာ။စကားမထင်နဲ့ဘာလို့ချက်သွားလဲ။ပြောပါဦး။ပို့ပြီးလာလာလဲဆိုရင်လာလိုက်နုပြုံလဲဆိုပို့ပြီးနုချက်သွားသူကမဆက်ပြောဘူး။အားလားဟိုကြည်ကြပြန်ငါမသိငါတော့တော့ဘာလို့ချက်မလဲ။စကားချက်လာတော့ပြောလေသူ့လိုပြောတော့ငါကမိုက်ကင်းဆော့ပဲကျုပ်တင်းကြောင်လေးပါလားပုံပြီးတော့လူငယ်တွေလိုတော်တော်လန်လန်ဖြစ်လာတာဟာလိုက်ကလေးတွေမမြင်ရပါဘူးခင်ဒီမှာအတန်ပဲကြားရတာပါကလေးလေးတွေပါဒါပေမဲ့လေလေဟိုမကြီးအုံနောက်တွေကတော့ရက်နေရတယ်ဆိုတာမရှိဘူးအချိန်လုံးအာနန်းစတော့နန်းစတော့သွားဖုန်းတွေပါတွေတော့မကင်ပြဘူးပေါ့မက်ဆန်ဂျာလေးလည်းဒလိခံရတယ်ပေါ့အဲ့လားလေးတွေရှိရပါဒါပေမဲ့မကြီးကလေအဲ့မှာตายရနေတယ်ဒါပေမဲ့အဲ့ဒါလုပ်တဲ့တွေမကြီးဒီမကြီးရဲ့ဒါပေမဲ့အခုလေဒီကိုဗစ်ကာလဖြစ်နေတာလည်းပါပါတယ်အလုံးလုံးနေတော့မကြီးအဲ့လောက်ကြီးမစော့နိုင်ပါဘူးအလုံးမရှိလို့လဲစောနေပါတော့အလုံးရှိရသားနဲ့ဒါကြီးကထိုင်စော့လို့လည်းမရဘူးအလုံးပြည့်အကင်ပြည့်ဖြစ်သွားလိမ့်မယ်ဒါပေမဲ့အခုချိန်မှာတော့မကြီးကမိုးလေးမိုးစုတာပဲခင်းမယ်ခင်းစားမကြီးစိတ်ချမ်းသာအဲ့အပြင်းသတင်းတွေလည်းသိမသိလို့ပြန်ပြန်မေးရညဆိုရင်စုမနန္ဒာဒါသာဘာထူးလဲဘာသတင်းတွေဖြစ်နေလဲဟာမကြီးကိုဗစ်ကလူပြောင်းဟဲ့ဟုတ်လို့လားအော်မဟုတ်ဖက်နဲ့ရေးလားဟဲ့ဟဲ့ရှောက်ကြီးရအော်မကြီးကရှောက်ရေးလို့ရပါတော့ဟုတ်နေအော်အေးဟုတ်နေလည်းပြီးရောပေါ့အဲ့လိုဒီဂိမ်းကမကြီးကတော့လူလေးတွေလည်းဖြစ်တာလေးရှိ
သူများတွေပြောတယ်ဂိမ်းစော်ရတဲ့ဘာဖြစ်တဲ့လုပ်ပြက်အကင်ပြက်ပေါ့နော်အမေဆိုလည်းပြောတယ်တို့ချိန်ပမိမိုးလင်းအောင်မို့ကျဂိမ်းတွေရွေးစော့နော်ဩဂိမ်းစော်တော့မလုပ်နဲ့မိုက်ကဘယ်မှတော့တတ်တာမဟုတ်ဂိမ်းစော်ရတယ်ဒါပေမဲ့မိုက်စားရတော့ရေးရမယ်ဒါကရေးလက်စားတွေကရှိတယ်အခုလည်းအဲရေးလက်စားတွေရေးနေတယ်မိုက်ရဲ့မိုင်းနဲ့မိုက်ကစားတွေကိုတွေ့တော့သူတို့တွေကမတွေ့တဲ့ကာလပြန်လာသူအရန်လာနေလေဟာလို့သူတို့ကြောင့်ကတခုရေးဦးမယ်လို့မိုက်အ Facebook မှာပဲရေးမယ်အဲ့ဒါကတော့အာနင်တို့ဟာတပ်ပုံလေးတွေပို့ပြရမယ်သူတို့တယောက်ချင်းတယောက်ချင်းအကြောင်းလေးအမလေးမိုင်းကြီးပြီးတင်မယ်မစားမပိတ်စေရဘူးတယောက်တစ်မျိုးတယောက်တစ်မျိုးမယိုးစေရဘူးမိုင်းရဲ့အသံတွေဘာကြောင့် volume တွေမြင့်မြင့်လာလဲဆိုတော့သူတို့ဘာမှမူတည်ရသူတို့ရဲ့ရုပ်နဲ့နာနဲ့သူတို့ကသေးတာနဲ့ချက်ချင်းနှိမ့်မှရောက်ပါဘာလို့သူရုပ်နဲ့နာနဲ့အခါကတ်သွားပါလေအချိန်ကြာအခုကရုပ်နဲ့နာနဲ့ကွဲနေရလေမချွတ်ပါကိုကိုအဲ့လိုမျိုးအဲ့သူတို့ကြောင်းရေးမယ်လို့မိုင်းဟိုအိုးခင်ကစားတာသူ့အလေးနဲ့သူကိုယ့်အကိုတတ်တတ်မတ်မတ်အဲ့လိုမျိုးအချိန်လေးကိုတမိုင်းကတော့ဘယ်လိုလုပ်ထားလဲဆိုတော့မိုင်းကြီးအလုံးလုံးချာရှေ့ဆိုမိုင်းကစားဖုန်းကိုအလံပေးထားတယ်မိုင်းအလံပေးထားတယ်ညငါတိုင်မင်းလေးတွေ့လာတဲ့ကောင်မိကလူမနဲ့ဘာလို့မှ၈နာရီ၅၅ဆိုထားမှထိုင်ရထားမှရမယ်ဘူးလင်းနဲ့အဲ့ဒါကြီးဇွဲပေါ်ကြီးတင်ပြရထိုင်ပြီးကစားတာဘူးအဲ့တော့မထနိုင်မဲ့နေမယ်အလံပေးထားအလံပေးထားတယ်မိုင်းထားတော့ပါလေထားဒါပေမဲ့မိုင်းကြီးနောက်လိုက်နောက်ပါလေမိုင်းကြီးမိကဆရာကြီးကားဆရာကြီးကတော့ဂိမ်းကစားထားမှဖြစ်မယ်ဒီလိုမရရှိတမစတဲ့ခါကျရင်လောလောလောဒါကြီးတန်းလိုက်ထားပြီးကလေးတော့တို့လည်းထိုးပြခဲ့ရတာလေအကုန်ချန်ပီယံနေပြီအကုန်ကစားတတ်တယ်ပြီးတော့ဒီတော့ covid ကလာဆိုမိသားစုတွေခိလေးနဲ့ထွက်ပြစ်တာလေဘယ်သူထွက်မထွက်ပါဘူးပေါ့ဟိုကားနဲ့လေဟိုကိုရံလေးတို့နဲ့ဟိုသာလှူသွားလောက်တာဟောမာအဲ့ဒါလောလောလောမဟာမြိုင်တော်မမမြဲလေဒါတို့ကတခါရောက်ဘူးမကြီးကမရောက်ဘူးအဲ့ဒါဘီတတို့ပြင်မကြီးရဲ့နေရလို့လည်းပြောရဲဆိုမကြီးကပြီးတလုံးပြင်မကြီးကိုစိတ်ဝင်စားတယ်။အဲ့နဲ့ဖုံးဖုံးကလည်းလိုက်စီချင်တယ်ဆိုတော့မကြီးကလည်းအဖို့ကောင်းတာနဲ့ကိုရံလေးတို့ဂျူဂျူတို့ဒီဇိုင်နာဟိုကိုလက်တို့ကိုခေါ်ပြီးတော့ဂိုင်းနဲ့သွားကားလေမကြီးတို့ famous ကဂိုင်းရကလေးနဲ့ခင်းတော့မကြီးတို့ကူညီတာဆိုတော့တတောင်တတာပြေပြေရွှင်ရွှင်မော်တော်ယင်ပေါ့လမ်းမှာတော့နည်းနည်းနားကြီးရဖို့ကိုရံလေးကကြာလို့ဆိုပြီးတော့ပြပြတို့တို့တို့နော်ကြည်ကြည်လို့ဘာကြီးအဲ့ဒီလိုပြင်မာရောက်ကြတယ်တော့လေကိုကိုရရတာအခုပေါ့နော်ဘင်းဘင်းအဲအရင်ကပြုတ်ခဲ့လို့ရေးဆိုလို့ရှိရင်ကဘီယိုဘင်းမာရေးတယ်ပေါ့နော်အဲဘင်းမာရေးဖြစ်ချင်လာလားဖြစ်ချင်ဘူးမိဘရလည်းမဖြစ်ချင်ဘူးဘင်းမာလည်းမဖြစ်ဘူးတာမန်လေတာမန်ဘာလို့ခေါ်မလဲကိုလို့တော်လည်းမဖြစ်ချင်ဘူးဘာခေါ်လဲရိုးရိုးပဲရိုးရိုးပဲနေချင်တယ်မိုင်းကြီးလေလိုက်ကိုရိုးရိုးရှင်းရှင်းသွားချင်တယ်လူကြီးအရင်စိတ်ဝင်စားချင်းခံရတဲ့ဘဝကမိုင်းမကြိုက်ဘူးဒါပေမဲ့လေတခါတလေကြတော့ဟိုဖြစ်နေတဲ့ဘဝနဲ့ကိုဖြစ်ချင်လာတယ်မတူလို့မတူဘူးဒါပေမဲ့အစင်ပြောင်းတော့နေရတာပေါ့ဘလူကပဲနမေကြီးတာလို့ဘလူကပဲကြော်ကြတာလို့မိုင်းမလို့ချင်းဒါပေမဲ့မိုင်းဘာလေးပဲလို့လို့အောင်မြင်ခြင်းလဲဟိုပြီးဆိုလဲလဲမိုင်းမလုတ်တော့ဘူးအောင်မြင်ခြင်းလဲအဲ့မလုတ်ရင်လဲမလုတ်ဘူးလုတ်ရင်လဲအောင်မြင်ဖြစ်အောင်မိုင်းလုတ်ချင်အဲ့ဒီစိတ်ကလေးပဲရှိတယ်ဒီတော့မိုင်းဘယ်လိုဘယ်မှာကြီးဖြစ်ချင်လဲငါပေါ့ပေါ့ရှာရှာအခုကနှစ်တရာလဲလုံးဝစဉ်းစားမှာအခုလုံးဝကွန်ပျူတာခံတော့ quality ဒီဝိုင်းတရားနေတော့မိုင်းရဲ့စိတ်ခံမှာတက်ပြီးတော့ဒီတော့မာကြီးတယောက်တည်းရေမဟုတ်ပါဘူးဟိုလူကအလုံးအကိုက်တမီးတို့လည်းအလုံးပြတ်ကြတာပဲလေအဲ့တော့ကလေးတွေအကုန်လုံးလည်းအလုံးပြတ်ကြတယ်ဆိုတော့မာကြီးတို့အလုပ်တွေကပေါအောင်ဆိုးတဲ့လူအများနဲ့လုံးမရတဲ့အလုပ်ဆိုတော့အလုပ်မရှိတော့မာကြီးကိုယ်လည်းစိတ်ညစ်တယ်ကိုကိုကိုအပြစ်ရှိတယ်လို့ပဲမိုးတက်လုံးအလုံးလုတ်ခဲ့တော့လေအလုံးလုတ်ကတော့ကြားလာတော့စိတ်တည်လေလေလူတွေဖြစ်တော့ဟဲ့ငါကလုတ်လို့မသွားဘူးပေါ့နော်အဲ့လိုမျိုးဖြစ်လာဆိုအလုပ်မရှိဘူးကတော့မဖြစ်ဘူးထင်တာပဲဟိုပတ်စံမရှိဘူးဆိုတော့စိတ်ဓာတ်တွေကကျသွားနိုင်တယ်လေအဲ့ဒါတကူကတော့မကောင်းဘူးအဲ့တော့တိဘူးလို့လောက်ရမှာလေအခုကိုတယောက်ဆုံးမဟုတ်တော့အကုန်လုံးဖြစ်နေတာဆိုတော့ရောဂါတွေမဖြစ်အောင်ပဲကိုကိုကိုကာကွယ်ကိုပတ်ဝန်းကျင်ကိုထိမ့်သိမ့်ဒီလိုပဲနေရမှာဘာမှမလုပ်တတ်တာလုပ်တော့ဘူးမင်းအဲ့တော့အလုပ်တွေပါနေချင်မှာဟာလုပ်ဖြစ်နေပေါ့ဂိမ်းကစားပါလို့ဆိုတော့ဂိမ်းစားရေးရတယ်ရေးရတယ်စားလေးရေးတယ်အဲ့ဟိုကနှစ်ခုလုံးလုပ်တယ်ဒါပေမဲ့လေမကြီးကအဲ့လို iPad ထဲမှာပဲရေးတာဆိုတော့စာရေးလိုက်ဂိမ်းဝင်ကစားလိုက်ပြီးတော့ဂိမ်းကစားပြီးရှုံးလိုက်ပြန်ထွက်လိုက်စာလေးရေးလိုက်ဒါပေမဲ့ဂိမ်းကစားတဲ့အချိန်ပုံများနေတယ်လို့ပဲမဆန်နေဂိမ်းဆိုတဲ့တိုင်းပြောပြပါမှာဒီမျိုးကြောင့်လည်းအဲ့ဒါတွေကပြည့်တက်တွေလည်းသမောကြကြအဲ့ဒီကအခုမှမိုဘိုင်းလက်ချက်ပဲကစားတယ်မိုဘိုင်းလက်ချက်ကစားလိုက်တာဘာဖြစ်သွားလဲဆိုတော့တကယ်ချင်းကြီးအများကြီးရတယ်တကယ်ချင်းကြီးဆိုတာလေခလေးတွေအများကြီးနဲ့မိုင်းတီးခွင့်ရအဲ့ခလေးတွေကမိုင်းတို့အရွယ်ကိုမတိတော့မတိတော့ဘူးဆိုတော့သူတို့ဒီလိုအရွယ်လေးရောက်လာချက်မှာသူတို့အမေတွေနဲ့ကိုနဲ့မှရွှေတူလေအဲ့လိုခလေးတွေကစားရင်အန်တီအာသားမေနဲ့အန်တီနဲ့အသက်တူတူပဲလို့အဲ့လိုပိတ်ဆက်တာအန်တီသားမေအန်တီဒီအိဘောသားလားမသိတာသားမေတော့သိပါဘောအသားမေပြောလိုက်နော်အန်သားမေနဲ့တော့အန်တီမသိသားနဲ့ပဲကစားနေတယ်ပြောလိုက်ရဲ့လို့ခလေးလေးတွေနဲ့အော်ခလေးတွေကချစ်ကြတယ်ကိုယ်ကိုလေလीအာအဆင်ပြေတယ်ခလေးတွေကပြစ်ကင်းနေပြီသူတို့ဂိမ်းပဲကစားကြတယ်ဂျာနာဘာမှမတွေးကြဘူးလीအ
ဲ့ဆိုဝိုင်းချန်တဲ့ကိစ္စကြီးလည်းဝိုင်းမသိဘူးအဲ့ဒါတွေပဲကလေးတွေနဲ့တင်းတင်းလေးခင်ကိုဟီးရူးတွေကိုဘယ်လိုဘဲဝါဘဲညာဘယ်လိုတတ်မဲဒါပေမဲ့တတ်တာတော့မဟုတ်ပါဘူးဝိုင်းကလူတတ်တာတော့ဝါသနာမပါဘူးဝိုင်းကစားတာပုံစံတစ်မျိုးဆိုတော့ထားပါတော့စင်ပြေတယ်ကျတာပဲလားပြောမဟုတ်ကောင်းလေးပါချိန်နေမပြီးတော့ဘာလို့လဲဘာလို့ပြော live တွင်တဲ့ဟာလေးပေါ့ဒါပြည်သက်တော်မြန်မာလူကြည့်များကြတယ်ပေါ့လေဒါဟုတ်အဲ့ဒါကျန်ပတ်သက်ပြောလေပြောပြရဲပေါ့ဒါပြည်သက်တင်းနဲ့စကားပြောတာပေါ့အဲ့တော့ပြည်သက်နဲ့မတွေ့ရတော့လို့လားမသိဘူးသူတို့အဲ့ဟိုလူလဲလူတယ်လူမကြီးလက်ခံလိုက်တယ်အဆောင်မလူဘူးလို့တွေ့တာလေဒါပေမဲ့အခုလိုကာလာမျိုးဒီမှာပြည်သက်လဲသူတို့ချစ်တဲ့ခင်တဲ့လူတွေနဲ့အဲ့ကြောင့်သူများတွေလဲ live တွင်နေရနေမှာပေါ့နော်ဆိုတော့မကြီးလဲလုတ်ပေးတင်တယ်လို့ထင်တယ်ဟိုတခါတလေကြရင်တော့ပြောကြပါတယ်တချို့ဒီကမီဒီယာအမကူဆိုရှယ်မီဒီယာမလို့ပဲနဲ့အဲရှင်သန်နေတဲ့နာမည်ကြီးတယောက်ဆောင်မင်းသားမင်းသမီးတွေနိုင်ငံခြားမှာလည်းအများကြီးမှန်နေနိုင်ငံခြားမှာလည်းရှိတယ်ဘာမှမလဲရှိကောင်းရှိမှာပဲဒါပေမဲ့လေဒီလိုကာလကြီးမှာတော့ပိတက်လည်းအပြင်းပြေဟောကိုရီးယားအိမ်မှာနေကြတာပေါ့နော်ကိုရီးနဲ့လည်းဆက်သွယ်မပြတ်ဒါမျိုးလေးလုတ်ပေးနိုင်တော့ကောင်းတာပေါ့မကြီးလည်းအဲ့တခါပဲလုတ်ခုပါသေးတယ်အဲလုတ်တော့လုတ်ပါအောင်မယ်ဒီမှာ live ပြရတာကိုကြိုက်တာစိတ်သဘောကြအောင်လို့ပြောတော့ဒီတော့ကြောက်လို့မကြီးအဲ့လိုမျိုးမပြောတတ်ဘူးလေဘာပြောမှမလဲမသိဘူးသူကနံပါတ်ခေါ်ပေးပါဆိုမကြီးကနံပါတ်ထိုင်ခေါ်နေရဆိုဘလို့ကြီးမလဲမသိသူကစကားပြောလို့ရရင်တော့မဆိုးဘူးနော်ဥပမာသူတို့စကားပြောရသူတို့ကိုယ်နဲ့အပြန်အလှန်ပြောလို့ရတယ်ပြီးတော့အဲ့ဒီဟာတွေကတက်လာတဲ့ဟာတွေကမကြီးကမြင်တဲ့ဟာပဲမြင်တယ်မမြင်တဲ့ဟာလည်းကြော်သွားတဲ့ဟာတွေလည်းအများကြီးဆိုတော့ဒါတော့မဘေးမှာကလေးတွေကိုဟဲ့ကြည့်ပေးကြခင်မင်းရင်းနှီးတဲ့လူတွေပါပြီးကြော်သွားရလဲကိုယ်လည်းမမြင်ရရင်မနှုတ်ဆက်မနှုတ်ဆက်လို့မရဘူးဖြစ်ဖြစ်နေတော့လေအဲ့လိုမျိုးသူကကြော်ကြော်သွားတော့မကြီးလည်းမသိဘူးလေသူကကြီးကျယ်လိုက်တာလည်းငါနာမည်ကိုကြောက်ခေါ်ပြီးဘာမှမမြင်တာလို့ပေါ်ပြီးတော့လူကြည့်နေရတယ်နော်။မလိုက်ပါကြတော့လေ။ဘာမှလည်းမဟုတ်ဘူးလေ။ကြောင်တောင်တောင်နဲ့တက်လာ။ကြောင်တောင်တောင်ပြောမျိုးဘာလို့ပြောမလဲ။စာရီကလည်းဖတ်မျက်လုံးကလည်းမမြင်။မျက်မှိုင်တိုက်တော့ပိုးအိုတော့မျက်မှိုင်ချွတ်လိုက်တော့ဘာမှမမြင်။ဟောတော်ဆိုးပါက။အခါကျမျက်မှိုင်ပြန်စာလီလှလှပပလေးတက်ပြီးတော့လိုက်လို့ရမှဖြစ်တယ်။ဒီကျတဲ့အမေကတမျိုး။ဟာသူလည်းသူနဲ့လွှင့်ပေးပါ။သူ့မှာလည်းပြီးတက်တယ်ရှိတယ်ဆိုတော့ဟာဒုက္ခပဲအမေစိတ်လျှော့ပါ။အဲ့လည်းသူ့ကိုလည်းလုပ်ပေးပါဆိုလို့လုပ်ပေးမယ်ခဏနေဦးတော့မအားသေးဘူးလို့ပြောတာ။တော်လိုက်မှကြာပြည်သက်နဲ့ဘူဘီထိတွေ့ရတယ်ပေါ့နော်။မာကြီးပြောရဲဆိုရင်ဒီကကြစ်ကြတယ်။ကလေးတွေကလည်းသူတို့နာမည်ပဲခေါ်ခိုင်းနေတယ်။ဘာလို့ပြောရလဲမသိဘူး။ဟာနာမည်တော့ခေါ်ပေးဆိုတော့ခေါ်ပေးရပေါ့။မသိသူတို့အဲ့လိုနာမည်ခေါ်ပေးရင်ကြည်နဲ့ကြိုက်ကြတယ်တင်ပါလေ။ဒါပေမဲ့ကိုလည်းလေသူများလိုက်လို့ဝင်ဝင်ပြောရတာနာမည်ခေါ်ပေးပါ။မထူးတော့ဘူး။ကိုလည်းသူများဝင်တောင်းတော့နာမည်ခေါ်ပေးပါဘာမှလည်းမသိဘူး။ဘာလို့ညီပါလေအရင်တော့ TikTok လေးဆော့ပြတာလေးရှိတယ်ခုရတယ်။ညီမတွေကတွေ့မိုင်း TikTok ဆော့ပဲ။သူတို့ကသူတို့ဆော့ကြတဲ့ TikTok တွေအားလေးဟိုတမျိုးမိုင်းဆော့ကြတဲ့ TikTok တွေမိုင်းကဟာပါတွေဆော့ကြတယ်။ဒါပေမဲ့ကြိုက်လားဆိုလည်းအရင်ကလည်းမကြိုက်ဘူး။ဒါပေမဲ့မိုင်းအဲ့လိုပုံမှန်လေးဆိုတော့သူတို့တွေမိုင်းမိတ်ကဆာတွေဆိုမိုင်းမြဲပြော။ဒါနေတို့ TikTok လုံပေးပဲ။ဘာလို့သူတို့ကခွီးနေတာများများလေးတက်လာ။အဲသူတို့တွေလည်းလုံပြတယ်ပေါ့။အဲတည်တည်ချာချာလေးတော့မလုံပြဘူး။လုံပြတာလေးရှိသေးတယ် TikTok တွေ့တာလေးရှိတယ်။လုံမယ်။မအားသေးလို့ကလားသချင်းလေးလည်းကောင်းအောင်ကောင်းလို့လုံမယ်။ဟုတ်တယ်ကလာသေးလေးကောင်းတယ်နော်ပြော့ပါလေအဲမင်းရေခွာခုနကပြောဒီကြောကြတာမကြိုက်ဘူးအောင်မြင်တာမကြိုက်ဘူးဒီဒါအခုဆိုရင်ဆုံးအောင်မြင်တာမကြိုက်ဘူးပြောပါဦးဘာကြောကြတာကိုအလကားလေးတကဘာဘလို့အဖက်နဲ့ကြောကြတာကိုသဘောမကျဘူးဘာပဲလှုပ်လှုပ်အောင်မြင်ခြင်းလေဟုတ်ကဲ့ဟိုရှင်အောင်ကြောင့်ပြော့အဲ့တော့အခုလိုနင်းနင်းဖြစ်လာတော့ဘယ်သူရဲ့တုံးအောင်ဖြစ်လဲနင်းနင်းဖြစ်လာတော့ဘူးမတော်ကိုကကိုပြန်တုံးအောင်အကောင့်ပြောတာကိုလေးလူကမလေးဦးမကြီးဝင်လာတော့ဆရာလေးတော့ရှိတာပေါ့နော်သူတို့ကကိုရံလေးတို့ကိုရောက်လို့လဲလမ်းကြောင်းလေးပေါ့တင်ပြီးသူတို့ကြီးစုကြောင်နဲ့မကြီးကဒီလမ်းကြောင်းလေးပေါ်မှာဂရက်တွေမထားဘဲနဲ့ဒီလေးပဲသွားပေါ့ဒါပေမဲ့အဲ့လိုနေတာထိုင်တာကိုသူများတွေကလည်းအလုံးမလုပ်ခင်မှာသူတို့ဆိုကဲအလုပ်တစ်ခုလုပ်မယ်ဆိုမြောက်မှာဒီလုံမန်းကြောင်းကိုတင်ရတယ်တတ်ရတယ်တက်ပြီးမှအလုပ်တစ်ခုပေါ့တော့မကြီးကကျတော့အလုပ်တွေဝင်ပြီးမှအလုပ်ကကိုပြန်တက်လာနော်အရင်တော့သမိုင်းနဲ့ထားကြီးကအရန်တင်တယ်ငငယ်ကဆိုလူချစ်လူခံရမှာမပေါ်ဘူးမျက်နှာတင်မျက်နှာတင်လို့ဆိုမကြီးကတကူတည်းတင်းထားတာမဟုတ်ဝိုင်းမျက်နှာကြီးကအဲ့လိုတင်းနေတာလေအဲ့ဘယ်လိုလဲအဲ့တော့တင်းနေတဲ့မျက်နှာကိုသူများကအဲ့လိုထင်ပြုံးနေရမယ်ဆိုတာသဘောမပေါက်ဘူးလူတွေအုံလေကိုမျက်နှာကြီးကကြာလာလေကိုလာလေယုံကြည်တင်းနေလူတွေကကြောက်နေအတူအသက်ကြီးလာမှဩလူတွေရှိကြနဲပြုံးထားရမယ်ဆိုတာတိလာတော့အသက်ကြီးတော့မကြီးကိုပုံလုံးချစ်လာကြသလိုပဲပြောပါအဲ့လိုမျက်နှာတင်းနေတာအခက်အခဲလေးရှိရှိတာပေါ့တမီးရဲ့မကောင်းဘူးလေတမီးတို့ပြုံးထားပြုံးထားကောင်းနေပြုံးထားလှလေးလှတယ်မျက်နှာမှာရှိတဲ့အကျော်လေးလည်းပြေးတယ်အရွယ်လေးတင်းတယ်လူချစ်လူခွေလည်းများတယ်တခါကျလေမျက်နှာထိုင်းတင်းတဲ့လူတွေတွေ့တယ်အော်တို့တို့ရဲ့ဘယ်မလိုက်ရချက်တော်ပြောတော့ပြန်ငါလိုခါမျိုးရင်းဒီမှာပေါ့တော်ပြောနေဟုတ်လားဖြစ်နိုင်တာပဲလေကိုလိုခါမျိုးရင်းလေရှိတယ်ပါလေတော်ပြောနေကိုလေငါလိုခါမျိုးစိတ်ကောင်းကြီးရင်နော်အဲတော်ပြောနေသူမျက်နှာတင်းတာသူအကြောင်းရှိလိမ့်မယ်ငါမျိုးတို့အရင်ကသူတို့ကနည်းနည်းကြောက်တယ်လေသူအများကြီးကကြောက်စရာကြီးဆိုဟုတ်ဒီစိတ်ကြောက်တာအဲ့လိုလုံးဝမဟုတ်ဘူးမာရီရလေဟောက်ကြောက်တယ်ပေါ့ငါဥရတာဟောက်ကြောက်ပေါ့ငါတရေလဲပေါ့တရေယူလို့ဘယ်ကြောက်အောင်ငါမလုပ်ဘူးအဲ့ဒါကြောက်ကြရတယ်
เออพี่ก็ไม่ได้เนี่ยเฉยกว่าจี้เลยบ้าเฉยกว่าคือเนี่ยกูไม่น่าอะไรล่ะจี้ได้เนี่ยไม่น่าจะตีลงนี่มาอ่ะคราวนี้ตั้งแต่บ้านสุนักงานย้ายตัวออกมากระกงตัวบ่ปอกว่ะนักงานย้ายมาไม่อเมริกามาหนีลงอ่ะลุกๆเนี่ยดิมาอยู่เบี้ยปูมาล่ะเว้ยนี่ใส่ซูเนี่ยล่ะหึพี่รู้เลยดีนี่แม่นายอ่ะตีหนีรู้เลยโอ้ใส่ซูเนี่ยเนี่ยล่ะพี่อาจารย์เตียายาอ๋องายุจีอ่ะไอ้ตัวโกดีโลบ่มาบ่โบโบโบบ่กูนี่สึกซูนี่ล่ะล่ะไม่อ่ะตองๆตัดตีเนี่ยเราบ่รู้อ๋อไม่เลยงาเนี่ยนายกูไม่อยากขึ้นดิไม่ไอ้หลูอยู่ตัวไม้เนี่ยตัดไหนตัวเปลี่ยนมาดิตัดไหนตัวตะติทาไปนี่บาดิไม่เจอไม่จำมีจะไปด้วยมาเลยล่ะ49นี่ปี่ลงมั้ยซอไอ้นี่เพชรดำหมู่นี่ก็บลูมิวเลชิ่นเนี่ยมาดิไม่อ่ะจริงๆเราคาเล่นเนาะเลยไอ้หลูพยามามีทนนาโหโหดีๆๆธรรมามาสนอกูธรรมายงหนองปိတ်ทาได้ဆိုဒါပေမဲ့မိုင်းတို့လမ်းထဲမှာဘာရှိလဲဆိုမနေ့9နာရီဆိုလीစွန်တော်ပြောဆိုကြွလာမိုင်းအဲ့အဲ့အတန်လေးအရန်သဘောကြအဲ့သူကလော်လေးလော်ခေါ်တာမိုက်ခရိုဖုန်းနဲ့ပြီးတော့တော်တော်ကျဲတယ်သူစွန်တော်ပြောတစ်ခါပဲနှစ်ခါမလာဘူးကိုကအဲ့ကူလေးနေမှာနောက်တစ်ခေါက်ပြအောင်ပြီးတော့သူကတစ်ခေါက်ပဲစွန်တော်ပြောသူရှိမှတော့သူကကြော်ညာတယ်ဗာလေဘေဖုန်းကြီးကြောင်းကတန်ခါတော်များကြွလာပါပြီအဲ့ဒါမနေ့9နာရီလေးလာအဲ့ဒါတော့စွန်အဲ့ဒါလေးကိုပေါ်ရင်ကြွချသွားလောင်းဝင်ရဲ့လို့တစ်ခါမှတော့ထွက်မလောင်းဘူးလေအင်းကလူတွေကတော့လောင်းနေအဲ့နေ့ကျတော့ထွက်လောင်းနေအဲ့ဒါလေးတော့တော့ကျွန်တော်တော့မလုပ်ဘူးအသက်ကြီးရောမွေးနေပါလေလို့ရမယ်ရွယ်လို့မဟုတ်လုပ်လို့ရလည်းမလုပ်တော့ပါဘူးဘာလို့မှလည်းနော်တရားလေးရပါပဲအခုချိန်ကြီးဂိမ်းစော်နေဆိုတော့စဉ်းစားကြည့်ပေါ့ဒါမှကဥပုပ်ဆောင်ပါလေဘာတင်းဆိုတော့ဥပုပ်ရအောင်ဆောက်ရေးစားကုန်နေပြီအခုဘူးဟောတော့ကျန်ပြီးသုံးသပ်မယ်ဆိုတော့မသုံးသပ်ပါဘူးဘာလို့သုံးသပ်ခိုင်းနေမှလည်းမသိတော့အဘဘိုင်းပြောလေအိုးဘာလဲအခုဥကျော်ဆုံးသွားတယ်ဆိုမိုင်းစိတ်ထဲမှာဘလို့ဖြစ်လဲဆိုတော့အုံးကျော်ကရှေ့ကနေလမ်းဖောက်သွားတယ်လမ်းပြသွားတယ်ဟိုဘာဟိုမိုင်းစိတ်ခဲခံစားဆိုသူအတိတ်တရားလေးတခုမိုင်းတို့ပေးတယ်အတိတ်ပေးတယ်သူတော်သေးပြီမိုင်းတို့ဘာလို့မလဲဆင်းနေဖြစ်ပြီလားသူသွားတဲ့လမ်းတိုင်းရောမိုင်းတို့လုံနိုင်လားသူသူကတော့လုံပြတာပဲလိုက်လို့ဖို့ကကိုတောက်ပဲဆိုတော့သူသေးတော်ဝမ်းနေပြီဟိုအဲ့လိုမျိုးကြီးဖြစ်တာတဲ့သူပြသွားတဲ့လမ်းကြောင်းကိုသူ့ကိုအတူယူပြီးအဲ့လိုလမ်းကြောင်းရှောက်နိုင်ဖို့မိုင်းတို့ကြိုးစားရတော့ပြင်ဆင်ရမယ်ဥကျော်ဆိုအားကြီးပြင်ဆင်သွားတယ်သူအလုံးနိုင်တာကိုသူလုပ်သွားသူဖြတ်နေဖြတ်တင်နေကြတယ်သူဖြတ်တယ်သူအရန်ကောင်းတာပဲလေဒါမိုင်းတို့သူများတွေကိုမကြည့်နဲ့သူ့ကိုအရင်ဆုံးသူ့ယူပြီးသူ့လမ်းကြောင်းတိုင်းလိုက်နေအောင်ရင်ကြိုးစားကျွန်တော်တွေကသိမြင့်လုံးပါတယ်တချို့ကိစ္စတွေကြောင့်ဒါပေမဲ့မိုင်းတို့ဥကျော်လမ်းကြောင်းတိုင်းသွားနိုင်ဖို့ဆိုတာသိမလွယ်တော့အဲ့တော့သတိပေးလိုက်တာနဲ့အတူတူပဲဆိုတော့အဲ့ဒါလေးတော့အတိတရားလေးတော့ရတယ်ဆိုတော့လုပ်တော့မလုပ်ဘူးအဲ့တော့သိပြီးမလုပ်ရင်လည်းမသိတာနဲ့အတူတူပဲအဲ့စိတ်ညစ်တယ်ဘာလို့ကမလဲမသိပါဘူးလုံတော့လုတ်ပါဘူးအမှန်ပါပြီးတော့အတိတ်ကဘာဖြစ်နေဆိုတော့ဟိုတပည့်ရဲ့တို့ကတခါမိုးကြီးနေဆိုတော့ဖေးဖေးဘာဖေးဖေးလဲကောင်းမှာဘာဖြစ်နေညောဆဲတော့ခါရတာပေါ့မကြိုက်ဘူးဆိုတော့တိရရပတ်ထားတယ်အဲ့ညာလူအဲ့လိုလက်စွပ်ချက်ပေါ့ဟိုမတော့အချင်းကြီးစားကိုကြည့်တော့ကိုမကဂွေနေငုံငုတ်ကလေးဟိုလက်စွပ်ချက်ပေါ့တော့ပြလိုက်တယ်ဒီကိုသူအဲ့မိုင်းမမိုင်းအဲ့ပုံလေးပဲကြည့်မိုင်းမအစိမ့်အောင်ကြည့်လေဘယ်ကမသူလက်စွပ်အတင်းချက်တာချက်ပြီးစွပ်ပြီးတော့မှဟုတ်တယ်လေ तू ကကြတော့ချောက်ကွင်းတော့ကိုကတကွင်းမှမဖြစ်ဘူးဆိုတော့မဖြစ်ဘူးကိုလည်းဆိုတော့လေသူ့ပြီဆိုတော့သူ့လက်စွပ်ကြီးချောင်ချောင်ကြီးကိုဒိုင်းမဲ့ပို့ပြီးခြေမိုးပြီးရိုက်တာလှလို့ဟိုထဲမှာအဲသူ့လက်စွပ်အဲလေသူ့သူ့ကမကြိုက်ဘူးဆိုတော့တင်းလဲတင်းလဲတင်းပုံတင်းလိုက်တော့အတိတ်ဘဝဖေဖေနဲ့လို့ပြောလိုက်ကိုရံတည်းဆိုတော့လေကိုတအကုန်လုံးလဲဟိုတဲ့ဆန်လို့လဲလို့ဒီမောင်နှမလို့လဲလို့ဟုတ်တယ်ဆိုတော့လေသူ့နဲ့ relationship မှာကြောက်လေမှာတော့ဘယ်လိုမျိုးပြင်ညာရရရှိနေဟိုကိုရံမိုင်းနဲ့လေအချင်းညာနဲ့တိတ်တူတာဘလူးချင်းလည်းအရန်တူပဲမီးလောင်ကလေပင့်တာလည်းတူပဲမီးစာတမုတ်ရေစာတမုတ်ကြိုက်တာအရန်တူပါဆိုတော့သူအကိုလည်းမြင်တယ်ကိုကိုကြီးကလည်းဆုတ်ချင်ရအရန်တူတာပဲအပြေပြောဆိုမိုင်းတို့ကကျတော့လေလေဟိုတပောင်းမြောင်းလာဆိုတာခင်လိုက်ဆိုကိုရအောင်လို့ကိုရအောင်လို့ဆိုတာမိုင်းစိတ်ထဲမှာလေဆွေမျိုးသားချင်းလို့ပါပဲအကိုအကိုကြီးတော့ကိုမှလည်းအကိုမရှိတော့ကိုကြီးတို့ကတခါကျရင်ဒီကိုကြီးတဲ့တငယ်ချင်းလို့ပေါင်းနေအဲမောင်နှမလို့ပေါင်းနေနော်တိုင်မင်းတက်လာတိုင်မင်းနေဆိုတော့ဒီကိုကြီးရှိလာလေမိုင်းတို့ဘွားတကူပဲဆိုတော့သူတို့ရေပြီးတော့ကျန်းကျန်းမာမာရှိနေတာလေစိတ်ချမ်းသာချစ်တယ်လေမိုင်းလေးစားဖို့နေပြည့်မထင်ရအောင်ဒါပိတ်တဲ့အားလုံးလက်ခံကြတယ်အဲ့ဒီသူ့ဝယ်ချက်လေးလည်းပြောပြပါအောင်အများတိုင်းဒိတ်ဆောက်လို့ဘယ်လောက်ထင်ရပြောဘယ်လောက်ထင်ရပြောမထင်ရဘယ်ကမထင်ရဘယ်လောက်ထင်ရငွေနဲ့မြင်လာဘယ်လောက်ထင်ရဘူးတော့ဟိုဘီမိုင်းလေးလုံးလေးလေးဆိုကြာမိုင်းတိအဲ့ဆိုမိုင်းအေးအေးပြဲ့ရင်ကြာလာတယ်အသက်ကြီးလာပြီဆိုတော့ကွာလေအဲ့ဒီတင်းလေးကလေးတွေဖြစ်လာတယ်အဲ့ဒါတွေကအသက်ကြီးလာတယ်ဆရာပေါ့နော်ဒါပြတော့ဟိုမိုင်းဆောက်တက်မှာဖားတာတော့သူကကြောက်ကလာပဲပါအဲ့ဥလဲကြောင့်မှာစိတ်ကလေးစိတ်တင်းတယ်လို့ဖြစ်လို့ဒီအညစ်ကြီးရဲ့ဒီကိုထွက်လာပြီးတော့ဒီနေ့ဖြစ်တယ်လို့လည်းမိုင်းဆောက်တက်မှာဖတ်ပြီးအဲ့တော့ဆေးတောက်ဖို့လေလိုတယ်ဈေးကူလေအခုမိုင်းဟို
ဒီကိုဗစ်ကာလမှာမကြီးရလေအမမဆိုင်နေရလေအကုန်ပိတ်တော့လေမကြီးရလေလုံးလုံးမလုံးရေဘူးလေဒါပေမဲ့အသားကိုဗစ်ကာလအိမ်ထဲမှာကြီးပဲနေရတော့အသားတွေကဖြူလာတော့လာမသိအဲ့ဒါလေးကပုံထင်းလာတယ်ပြီးတော့သူကအိမ်ထဲမှာနေတာဘာဖြစ်လဲမကြီးအပြင်ထွက်တာနဲ့ချက်ချင်းမဲတက်လာငငယ်ကသူများနေတင်းတင်းထွက်နားမလဲဘူးသူဘာလို့တင်းတင်းထွက်တာလဲမသိဆိုအသက်ကြီးတာအိမ်တင်းတင်းလေးထွက်တာအဲ့ဒါမကြီးဥတော့နည်းနည်းလေးချင်းပြန်ကုနေရဘူးအခုကဆေးရနေရပြန်ပေါ်တော့ပေါ်လေးကြောက်ကလေးကြောက်အဲဟိုဒေါက်ဟို queen မှာဝါကြီးလုံတာလေအဲ့ရဒေါက်တာစုံကိုလင်းကအဲ့ကလေးတွေကငငယ်လေးတွေကစင်ကဆောက်ဖွင့်နေတည်အောင်ဆိုတော့အဲသူကသူ့ကိုယ်တိုင်လုပ်ပြီးဝါကြီးလေးစားပြတယ်ဒီကလေးစားပြမယ်ဆိုတော့အဲ့ဒါကြောက်ဝါကြီးကလည်းတကြောက်တယ်ပြောဝါကြီးကဟိုနာခွဲဒီနာခွဲဟိုနာတော့အဲ့ဒါမကြောက်အဲ့ဒါမင်းနဲ့ငါပဲသိပါမသိတာအဲ့ဒါဝါကြီးဒီနာလေးလေးစားလေးတွေပြစ်ပြီးအဲ့လေးစားပြတယ်ဆိုမိတ်တစ်ခါမှလည်းမပြစ်ဘူးတဲ့တက်တော့သက်တာဒါပေမဲ့သူကဝါကြီးကကြောက်တတ်တော့သူကဟို15ချိန်16ချိန်လောက်ပြရမယ်တဲ့ပြတာ1မိနစ်2မိနစ်လောက်ပဲကြာတယ်ပြီးအဲ့မျက်နှာကို treatment ပြန်လုပ်တာတန်တားရောက်ကြတယ်စမ်းကြည့်သူလေးစားထိတော့အဲ့မျက်နှာကိုအောက်ဆီဂျင်ပြန်ပေးတယ် CVT တွေပြန်ပေးတယ်မျက်နှာပြန်ပြီးတော့အဲ့လိုအဲ့ရလုပ်တာကြာတာမကြီးကလည်းစဉ်းရစားတာပါတယ်မကြီးသမင်းညက်ဆိုင်လို့ခေါင်းချော်ဆိုင်လို့ခေါင်းတစ်ခါမှမရှိဘူးကိုယ့်ဘာကိုအိမ်မရှိဘူးအဲ့ပလက်ကြီးလမ်းပြီးအဲ့အဲ့လိုကြီးမိုက်ခါးတွေပါနာလာအဲ့ဒါမှမခံနိုင်တာအဲ့တော့လေပေါင်းတင်တာတို့body sakra လောက်တာလို့ဆိုတော့သူကယာစွဲမှမရှိဘူးအဲ့တော့အဲ့ဒါအခုတော့လုံနေရတော့နှစ်ပတ်တခါအခုတခါကြီးများလုံပြီအဲ့ပြောအဲ့မိုက်တဲ့နောက်နှစ်ပတ်နေလို့မလာရင်တော့လိုက်လာပါတော့လိုက်လာပြီအဲ့တော့ရအောင်မယ်နှစ်ပတ်တခါအဲ့ဒါလို့အခုအလုပ်လေးလေးစပြီးရယ်လုံနေရပြီဆိုတော့မပြောတတ်သေးဘူးနေရီကတော့လူဇလန်းတွေတွေကတော့စရိုက်နေပြီမိုက်တို့ရူးချင်တာကြီးတွေကတော့အဲ့လိုပဲမိုက်ရဲ့ရူးချင်တာကြီးတွေကလည်းဟိုထွန်းထွန်းနဲ့ညမင်းလေးရိုက်မဲ့တစ်ခုရှိရဲ့တော့မိမနဲ့တစ်ခုရှိရဲ့အဲ့ဒါတွေကလည်းဒီစက်တင်ဘာတော့ရေကူရက်တွေလည်းအကုန်ပေးထားပြီလားအုတ်ထပ်ဖြစ်တယ်ဆိုတော့ဘာလို့လုပ်ရလဲရှင်ကြီးကောင်းတော့မျက်နှာလေးပြန်ဟုတ်လေးတတ်ထားကြအုတ်ထားကြဟိုကောင်လေးဘာလို့မဟုတ်တာနင်းအုပ်အောင်ပါအဲ့ဒါမိုင်းတို့ချစ်တဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်မိုင်းတို့ပြောချင်ရပြောနေအောင်ထိုင်းပြီးကြည့်ရှုပြီးအားပေးရတဲ့မိုင်းတို့လာလေလှတယ်ပြောပြီးတဲ့ကျေးဇူးများကြီးတင်ပါတယ်ဝိစင်ကျဆူဒါတော့ဟန်လေးမင်းသမီးလေးလို့ပြောပေတော့ဝိစင်ကျဆူတောင်းပါလို့။အော်ဝိစင်ရွှေဆိုင်လေဒီထက်မှကကြီးပွားတုတ်တပါစီခုလိုအလုပ်ကြီးရှားပါးနေချိန်မှာလေသူတော့မိုင်းလို့ဒါအလုပ်ခေါ်ပေးတဲ့အတွက်မိုင်းရဲ့ကျေးဇူးအများကြီးတင်ပါတယ်မိုင်းနဲ့တော့မသိဘူးဒါပေမဲ့ခုလိုသိရတယ်ပေါ့အဲဝိစင်ရွှေဆိုင်ရိုက်ကူးခွင့်ရတဲ့အတွက်လေမိုင်းအများကြီးကိုယ်ပါတယ်လို့ကျေးဇူးများတင်ပါတယ်ကျေးဇူးတင်ပါတယ်